မောရတုနေတ္တယကိုကြီးညိုကြမှာဖြစ်ပါတယ်ပောရိတံပါရိအရတမေညံသမညုတာညံကိုရဖို့ယံအဆောက်အဦဖြစ်သောပါရမီတော်တို့ကိုပူရင်တံဖြစ်ခြင်းလျက်ဝါဖြစ်ခြင်း၍နေစဉ်မောရယောနိယံဖျားအလောင်းမြတ်ပေါင်းတို့အကြောင်းဆုံရဥရောင်းမျိုး၌နိဗ္ဗတံအကြောင်းပန်လာကံကြမ္မာကြောင့်တခါရုံငါဖြစ်ခဲ့ရသောယေနာပရိဒိနာမောရဒုက္ခအကျင့်ပရိတော်ဖြင့်တန်ဝိဒါရခံစီမံအဆောင်ရှောင်းအပ်သောအဆောင်ရှောင်းရှိသောမဟာတတံဖျားအလောင်းဥရောင်းမင်းကိုဝနေစရာတော၌လေယု90သောမုံဆိုးတို့သည်စိရတံအနှစ်900တိုင်အောင်ကြာမြင့်စွာသောကာလပတ်လုံးခဏိတုံဖမ်းယူခြင်းကဝါယမန္တပိဖမ်းမိဖို့ရာကြိုးစားအားထုတ်ကြပါကုန်တော်လဲနေဝသက္ခိန္တုမုတ်ချပိုင်ပိုင်မစွန့်နိုင်ကြကုန်ပြမမန္တတိအလွန်မြတ်သောမန္တရားဟူ၍အခါတံဟောတော်မူအပ်သောတံပရိဒံထိုမောရသောပရိတော်ကိုဟေဩသူတော်ကောင်းတို့မယံငါတို့သည်ဘနာမရွတ်ကြကုန်တော့အံသကုမလူတတဝဆသောတမြေပြင်းလုံးရှိတတဝပေါင်းဤမျက်လုံးရှိပေထသောဧကရာဇာတယောက်တည်းသောမင်းဖြစ်ပေထသောအရိသဝန်တော်ရွှေစင်းနှင့်တို့သောအစင်းရှိပေထသောပထဝိပပါသောတမြေပြင်းလုံး၌အယောင်လင်းကိုပြန့်နှံ့စေနိုင်ထသောအယံဤနေမင်းသည်ဥရေသည်ဥရေတောင်စွမှတထွန်းပေါ်ထွက်လာပေ၏တံတသမာထူကြောင်အရိဒဝန်ံရွှေစင်းနှင့်တို့သောအစင်းရှိပေထသောပတဝိပပါဒံတမြေပြင်းလုံး၌ပြန့်နှံ့သောအယောင်ရှိပေထသောဓမ္မကဝန္တံထိုအရှင်နေမင်းကိုအဟံငါသည်နမတာမိရှိခိုးပါ၏တရားအရှင်နေမင်းသည်အစ္စယနေ့အဖို့ဂုတ္တာစောင့်ရှောက်အကုန်သည်ဖြစ်၍မယံကျွန်ုပ်တို့သည်ဒီဝတံတနေ့ပတ်လုံးဝိဟရေမှုချမ်းញမ်းသာသာနေလိုက်ရပါကုန်၏တဘာဝဓမ္မေလုံးဆုံးသောတရားတို့ကိုဝေရကုထင်ထင်ရှားရှားသိတော်မူကြကုန်သောရေမြမနာခြင်းဘုရားယန္တာပစ္စေကဘုရားတို့သည်တန်တိရှိကြပေကုန်၏တေတို့ဘုရားယန္တာပစ္စေကဘုရားရှင်မြတ်တို့ကိုမေကျွန်ုပ်၏နမောရှိခိုးခြင်းသည်အထုဖြစ်ပါစေသတည်းဒေသထိုဘုရားယန္တာပစ္စေကဗုဒ္ဓရှင်မြတ်တို့သည်လည်းမံကျွန်ုပ်ကိုပါလျံတူစောင့်ရှောက်ပါစေကုန်သတည်းဗုဒ္ဓနံပွင့်တော်မူကြကုန်ပြီသောအဆူဆူသောဘုရားရှင်တို့အားနမောကိုင်းညွတ်ရွချိုရှိခိုးခြင်းသည်အထုဖြစ်ပါစေသတည်းပရိယရတမညံသဗ္ဗညုတညံအာနမောကိုင်းညွယောကျောရှိခိုးခြင်းသည်အထုဖြစ်ပါစေတည်းဝိမုဒ္ဒာနံအရတမဖြင့်ကိလေသာမှလွတ်တော်မူကြကုန်သောရှင်ဘုရားရှင်တို့အားနမောကိုင်းညွယောကျောရှိခိုးခြင်းသည်အထုဖြစ်ပါစေတည်းဝိမုဒ္ဒိယတရင်ကားစသောဝိမုဒ္ဓိဖြင့်ကိလေသာတို့မှလွတ်ကြောင်းဖြစ်သောဝိမုတ်တိတရားအားနမောကိုင်းညွတ်ယိုကျိုးရှိခိုးခြင်းသည်အထုဖြစ်ပါစေတည်းသောမောရထူရောင်းမင်းသည်ဣမံပရိတံဤအယံတာကိုကတဝါပြု၍ဧသနာဧသနာယအစာရှာခြင်းငါစရတိနေဖို့၌သွာလာလှက်လေစရတိနေဖို့၌သွာလာအဲ့လေလေတတိသကုမလူစားသောတတ္တဝါတို့၏မျက်လုံးရှိပေထသောဧကရာဇာတယောက်ထဲသောမင်းဖြစ်တော်မူပေထသော
Ritawono shwe zinne do do asin shiro muwe tado. Parwai baba do tamye bien lo nai piyana do yao lele shiro muwe tado. Ayyam bawa iyashim chito mudo nemendi abedi. Pekwa wandwa lebidaga. Dandadama tojao. ရိဒဝနံရွှေစင်းနေသူသောအစဉ်ရှိတာသောပတဝိဘဘာသာဓမ္မေမြေလုံးနိုင်ပြန့်နှံ့သောအယောင်လင်းရှိတာသောတံဘဝန်ထိုးအရှင်နေမင်းကိုနမတ္တမိရှိခိုးပါ၏တရားရှင်နေမင်းသည်အဇယနေ့ဂௌတံဆောင်းဆောင်အကုန်သည်ဖြစ်၍ရတ္တိန်တညံ့ပလုံးဝိဟရမှုချမ်းညံသာသာနေလိုပါကုန်၏ တဝဓမ္မေလုံးစုံသောတရားတို့ကိုဝေရကုထင်းထင်းရှားရှားသိတော်မူကြကုန်သောရေပြမနာအချင်းဖရာယန္တာပစ္စေကဗုဒ္ဓတို့သည်တန်တိရှိကြပေကုန်၏တေတုဘယယန္တာပစ္စေကဗုဒ္ဓရှင်မြတ်တို့ကိုမေအကျွန်ုပ်၏နမောရှိခိုးခြင်းသည်အထုဖြစ်ပါစေသတည်းတေသံ သူဘယယန္တာပစ္စေကဗုဒ္ဓရှင်မြတ်တို့သည်လေမံကျွန်ုပ်ကိုပါလျံတူစောင့်ရှောက်ပါစေကုန်သတည်းဗုဒ္ဓနံပွင့်တော်မူကြကုန်ပြီသောစုစုသောဘုရားရှင်တို့အားနမောကိညွယောကျောရှိခိုးခြင်းသည်အတုဖြစ်ပါစေသတည်းဘောရိယရတမညံသဗညုတညံအားနမောကိညွယောကျောရှိခိုးခြင်းသည်အတုဖြစ်ပါစေသတည်း ဝိမုဒ္ဒနံရတမပြင်ကိလေသာမလွတ်တော်မူကြကုန်သောရှေးဖျားရှင်တို့အားနမောကိညွယောကျောရှိခိုးခြင်းသည်အတုဖြစ်ပါစေသတည်း သောမောရထူရောင်းမင်းသည်အိမံပရိဒံမောရသောအမည်ပညာတထအသောအိမံတဟုသောအယံတာကိုကတ္တဝါပြု၍ဝါသံနိအခနိုင်နေခြင်းကိုအကပ္ပယီပြုလေပြီတကားမောရသောတံမောရသောပရိဒောသည် အာရုဇ္ဇထာယယောဂကင်းရှင်ချမ်းမခြင်းကျုံငါနောအမကံမောရတုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရက်ကတုနိညာမသွေးဆောင်းရှောက်ပါစေတည်းမောရတုတ်တံမောရတုတ်ပရိတော်သည်မင်္ဂလထာယကောင်းခြင်းမင်္ဂလာပြပြရတို့ဖြစ်လာစေခြင်းကျုံငါ နောအမကံမောရတုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သင်တော်စဉ်ပေါင်းတို့အားရက်ကတုနိညာမသွေးဆောင်းရှောက်ပါစေတည်းမောရတုတ်တံမောရတုတ်ပရိတ်တော်သည်အန္တရာယဝိနောဒနထာယတွင်ပန်အနေယသွဲသွဲတို့မညီတွင်အောင်အနေယဥဒမြကိုပေပြောင်းခြင်းကျုံ ငါ နောအမကံမောရတုတ်ကိုရွတ်ဆိုနာယူကြသည်အကျွန်ုပ်တို့နှင့်တကွာတရားချစ်ခင်သူတော်စင်ပေါင်းတို့အားရက်ကတုနိညာမသွေးဆောင်းရှောက်ပါစေတည်းတာတုတာတုတာတု